မင်္ဂလာပါရှင်မင်းသိန်ခဘေးဒင်း application မှာကြိုဆိုပါတယ်မင်းသိန်ခဘေးဒင်းပြည်သူများအတွက်2022အောက်တိုဘာလ23ရက်နေ့မှာ2022အောက်တိုဘာလ29ရက်နေ့အထိတပတ်စာဘေးဒင်းဟောစတဲ့များကိုဟောပြောပေးသွားမှာဖြစ်ပါတယ်တနင်္ဂနွေသားသမီးများအတွက်တပတ်စာဘေးဒင်းဟောစတဲ့မော်တော်ဆိုင်ကယ်အရောင်းအဝယ်ဖြစ်ပြီးအိမ်ပြောင်းအိမ်ရွှေကိန်းရှိသည်ဝင်ငွေကောင်းပြီးလေယာဉ်သုံးဆက်ပစ္စည်းဝင်ပြီးအလုရှာနေပါကဒုမဟုတ်အလုလျှောက်ထားပါကအလုရမည်အမိအဖတူဦးကျမရင်းညက်မည်ပညာရင်းမှာရတော့ကောင်းများရရှိမည်ကျမရဲ့အနေဖြင့်အသက်ရောဂါဖြစ်မည်အချစ်ရင်းမှာချစ်သူတို့ဦးကြားအနောက်အရှက်ပေါ်မည်အိမ်တော်ရင်းမှာလည်းညက်နေပါသည်ကံကောင်းသောကနန်းများမှာ၄၅၆ကနန်းများဖြစ်ပါသည်ကံကောင်းသောအရောင်မှာအုံခွန်ရောင်ဖြစ်ပါသည်ရေရအနေဖြင့်တနင်္ဂနွေနေ့တွင်တနင်္ဂနွေတောင်းမှာအုံထမင်းကပ်လိုပါတနင်္လာသားသမီးများအတွက်တပတ်စာပေတင်ဟော့စတန်တန်ရုံတရုံမှာဗီဇာလျှောက်ထားပါကဗီဇာရမည်ဝန်ထမ်းဖြစ်ပါကအလုပ်ပြောင်းသို့မဟုတ်အလုပ်နေရာပြောင်းရမည်မော်တော်ဆိုင်ကယ်ပြက်မည်သို့မဟုတ်ပြောင်းမည်ရရှိရန်ရှိသောငွေများဝင်မည်စာချုပ်စာတမ်းပြုလုပ်ရမည်နေအိမ်အနီးအနားမှာနာရေးပေါ်မည်မသွားရပညာရေးမှာရှာတော့ကောင်းပြီးကျန်းမာရေးအနေဖြင့်မောပန်းလွယ်ပြီးအခြေရေးမှာကံ့ညံ့နေပါသည်ချစ်သူနှင့်အဆင်မပြေဖြစ်မည်အိမ်တော်ရေးမှာလည်းတာယာမှုမရှိပါကံကောင်းသောကနန်းများမှာ3 5 8ကနန်းများဖြစ်ပါသည်ကံကောင်းသောအရာမှာနတ်တရားရောင်ဖြစ်ပါသည်ရေတရားနှင့်ဖြင့်တနင်္လာနေ့တွင်တကိုးကြီးဖျားတနင်္လာထောက်မှာတခွန်ဖြူနှစ်လက်ကပ်လိုပါအင်္ဂါသားသမီးများအတွက်တပတ်စာပေတင်ဟောစတန်အလို့အတွက်အင်တာဗျူးဝင်ရမည်အောင်ရင်မည်အိမ်အိမ်ခန်းတိုက်ခန်းကွန်ထိုခန်းအရှောင်းအဝယ်ဖြစ်မည်ပယ်ပြောင်းနှံကောက်ပန်းတင်နှံရှောင်းဝယ်ရေးကောက်မည်ရဝေးမှငွေရောက်မည်အိမ်ဤအနောက်တောင်အရက်မှမီးလောင်မည်ထိုသို့ဖြစ်ပါကဖနက်အဟောင်းတရံစွန့်ပစ်ပါရွှေထွက်မည်ပညာရေးကောင်းပါသည်နိုင်ငံခြားသို့ပညာရေးကိစ္စဖြင့်သွားရလိမ့်မည်ကျမ်းမာရေးအနေဖြင့်ချောင်းဆိုးရင်ချက်ဖြစ်ပြီးအခြေရင်းနှင့်အိမ်တော်ရှိတာရပါသည်ကံကောင်းသောကနန်းများမှာ1 3 9ကနန်းများဖြစ်ပါသည်ကံကောင်းသောအရာမှာဒေါင်းမြင့်စိမ့်ရောင်ဖြစ်ပါသည်ရေရအနေဖြင့်အင်္ဂါနေ့တွင်တကိုးကြီးဖျားအင်္ဂါထောက်မှာစပယ်ငါးကုံကပ်လိုပါဘုဒ္ဓဘုရားသမီးများအတွက်တပတ်စာပေတင်ဟောစတန်မိမိရဲ့လုပ်ငန်းမိမိရဲ့ဆိုင်မှာအနောက်အရှက်ပေါ်မီဝန်ထမ်းဖြစ်ပါကလုပ်ငန်းခွင်မှာပြဿနာအနေငယ်ဖြေရှင်းရလိမ့်မည်မော်တော်ကားအရောင်းအဝယ်ဖြစ်မည်အမှုရှိပါကအမှုနိုင်မည်အမိအဖတို့ဦးကျန်းမာရေးမြန်မည်ဝင်ငွေကောင်းပြီးပညာရေးအခြေအနေကောင်းပါသည်ကျန်းမာရေးအနေဖြင့်လေထိုးလေအောင်ဖြစ်မည်အခြေရေးမှာချစ်သူနှင့်အနေဝင်နေလိမ့်မည်အိမ်တော်ရေးလည်းညံ့ပါသည်အိမ်တော်ဘက်နှင့်စကားများရမည်ကံကောင်းသောကနန်းများမှာ3 6 9ကနန်းများဖြစ်ပါသည်ကံကောင်းသောအကြောင်းမှာတနခါရောင်ဖြစ်ပါသည်ရေရရအနေဖြင့်ဗုဒ္ဓဟူးနေ့တွင်တကိုးကြီးဖျားဗုဒ္ဓဟူးထောက်မှာရက်ဖြူလေးလက်ကပ်လိုပါသာသာပတိသာသမီများအတွက်ကပတ်စာပေတင်ဟောစတန်မော်တော်ဆိုင်ကယ်အရောင်းအဝယ်ဖြစ်ပြီးနိုင်ငံခြားခရီးထွက်ရလိမ့်မည်ဝန်ထမ်းဖြစ်ပါကရာဒူတိုးပြောင်းရလိမ့်မည်စံစဘာရောင်းဝယ်ခြင်းမှာအတိုက်ခံပုံမီအိန္ဒိယအပြောင်းအရွှေ့ဖြစ်မည်ထွေကိစ္စစကားပြောရလိမ့်မည်အနုပညာလုပ်ငန်းအတွက်တင်ကောင်းကြားရမည်ပညာရေးမှာအနောက်ရှက်ပုံမီကျန်းမာရေးအနေဖြင့်စီးရောဂါဖြစ်မည်အခြေရေးမှာချစ်သူ၏အထင်လွဲမှမှုကိုခံရမည်အိမ်တော်ရေးမှာလည်းတာယာမှုမရှိပါကံကောင်းသောခန်းများမှာ1 2 6ခန်းများဖြစ်ပါသည်ကံကောင်းသောအရာမှာစက်သွေးရောင်ဖြစ်ပါသည်ရေရအနေဖြင့်ကြာတာပရင်းနှစ်တွင်နေဖျားစင်မှာစွန်သာပွဲတတိငါလုံးကတ်လူပါတောက်ကြသားသမီးများအတွက်တပတ်စာပေတင်ဟောစတန်အလုရှာနေပါကဒုမဟုတ်အလုလျှောက်ထားပါကအလုရမည်စိုင်သစ်ပွင့်ခြင်းလုပ်ငန်းသစ်ပြုလုပ်ခြင်းများပြုလုပ်ပါကအောင်မြင်မည်တယ်လီဖုန်းအသစ်ဝင်ပြီးစိုက်ကဲအရာအဝယ်ဖြစ်မည်အိမ်မြေရာအရွှေ့အပြောင်းကိစ္စပုံမီဆွေမျိုးတို့ကြောင့်ဆင်ညင်ရမည်ပညာရေးမှာအောင်မြင်မှုများရရှိမည်။ကျန်းမာရေးအနေဖြင့်ခြေထောက်နာမည်။အခြေရေးမှာကံကောင်းပါသည်။ချစ်သူမရှိပါကချစ်သူရမည်။အိမ်တော်ရင်းမှာတော့စိတ်ညစ်စရာပေါ်မည်။က
ကံကောင်းသောခဏများမှာ၄၆ခွန်ခဏများဖြစ်ပါသည်။ကံကောင်းသောအရာမှာဒေတာပွင့်ရန်ဖြစ်ပါသည်။ရေလျာနေဖြင့်တောက်ကြနေတွင်တကူကြီးပြားတောက်ကြသောမှာတပြေ၂၉ညွန့်ကတူပါ။စနေသားသမီးများအတွက်တပတ်စာပေတွင်ဟော့စတန်။နိုင်ငံခြားမှငွေသို့မဟုတ်လက်ဆောင်ပစ္စည်းရမီ၊မြေအရောင်းအဝယ်ဖြစ်မီ၊စက်တူရှယ်ယာလုပ်ငန်းမှာအကျိုးအမြတ်ရရှိမီ။ရှင်လုံငန်းရေထွက်ပစ္စည်းရောင်းဝယ်လုပ်ငန်းများကောင်းပြီအိန္ဒိယအပြောင်းအရွှေ့ပေါ်ပြီအနုပညာလုပ်ငန်းမှာစံပွင့်လိမ့်ပြီပညာရေးမှာကံကောင်းပါသည်နိုင်ငံခြားမှာကြောင်းလျှောက်ထားပါကကြောင်းဝင်ခွင့်ရမည်ကျန်းမာရေးအနေဖြင့်ခေါင်းမူခေါင်းကိုင်းဖြစ်မည်အချစ်ရေးမှာချစ်သူဤလျှက်ပြားမှုကိုခံရမည်အိမ်တော်ရေးမှာလည်းအဆင်မပြေပါကံကောင်းသောခန္ဓာများမှာ1 4 9ခန္ဓာများဖြစ်ပါသည်ကံကောင်းသောအရာမှာကြံရည်ရောင်ဖြစ်ပါသည်။ရေလျာနေဖြင့်စနေနေ့တွင်တကိုးကြီးဖျားစနေထောက်မှာထိဖြူမှလက်တက်လို့ပါမေတ္တင်က application မှာဆရာကြီးဦးဝင်းစောတစ်တော်နှင့်အတူဆရာဦးဟိန်ထက်စောဆရာမဒေါ်စုလက်ရတနာတို့နှင့်ဗီဒီယိုကောမင်းမြန်နိုင်ပြီ။ဆရာကြီးမင်းတိန်ခါရဲ့တပည့်ရင်ရန်ကုန်မန္တလေးမှဝါရင်ဗေဒင်ဆရာဆရာမများနှင့်လည်းဗေဒင်မင်းမြတ်နိုင်ပါတယ်ရှင်မင်းတိန်ခါ application ကိုအသုံးပြုသူအပေါင်းအနာရောဂါကင်းရှင်းပြီးကိုကျန်းမာပါစေကြောင်းဆုမကောင်းတောင်းအပ်ပါတယ်ရှင်ခုနှစ်ရက်သားသမီးများအတွက်ဆောင်းရန်ရှောက်ရန်တပတ်စာကံကြမ္မာကိုမင်းတိန်ခါဗေဒင် YouTube channel တွင်လည်းကြည့်ရှုနိုင်ပါသည်